အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ဘီမမပြင်းညော် channel ကနေပြန်လဲကြိုဆိုလိုက်ပါမယ်ကျွန်တော်တို့ရဲ့ဘီမမပြင်းညော် channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာမလေးချောစုစုသားရဲ့ကိုနေရဲ့သားသမီးများအတွက်တဲတော့ဗီဒီယိုပုံစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပြောစမ်းကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့ channel ကို subscribe နဲ့နှိပ်ပြီးအားပေးသွားကြပါလိုက်ရန် share လေးလဲလုပ်ပေးခဲ့ကြပါလို့လေးစွာစွာပန်ချလိုက်ပါတယ်ခင်ဗျာကဲဆက်လက်ပြီးတော့ဆရာမလေးချောစုစုသားရဲ့ဒီဘက်ကဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်နော်ခုဒီဘက်အစီအစဉ်မှာဒီဘက်ဆန်ဟောဆန်းနေ28ရက်12လ2022မှာ2ရက်2023ဒီဒီဘက်ဆန်ဟောဆန်းနေတင်းငွေသားသမီးများမှာစတင်ပြီးတော့ဖြေချပေးမှာဖြစ်ပါတယ်ယခုဒီဘက်တာကာလမှာတင်းငွေသားသမီးများလောမင်းပြီးရဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အတိတ်ကြကြလုပ်ကင်ဆောင်ရွက်ဖို့လိုအပ်ပါတယ်နေနေလေးလွဲချော်သွားတာနဲ့ကိုယ့်ရဲ့လုပ်ငန်းတွေမှာအဖြစ်အပျက်တွေဝင်တတ်ပါတယ်เนาะစိတ်ကတိကအောင်ဖြစ်စရာလေးတွေတက်ပြက်ရက်ပြက်မိမိကိုလာပြီးတော့လှုပ်ဆောင်တဲ့လူတွေဟာလာအဲ့ကိစ္စတွေပေါ်လာတတ်ပါတယ်စားဆောင်ရင်ကိစ္စနဲ့ပတ်သက်ပြီးငွေကြေးနဲ့ပတ်သက်ပြီးတော့မထင်မှတ်ဘဲနဲ့ပျောက်ကျတာတွေဆုံးရှုံးတာတွေအယောအဆလောက်ရတဲ့ကိစ္စတွေပေါ်တတ်ပါတယ်အဒီလိုအယောအဆလောက်ရတဲ့ကိစ္စမှာမထင်မှတ်ဘဲနဲ့အမှုကိစ္စရုံးကနာတွေနဲ့ပတ်သက်တဲ့အထိဖြစ်သွားတတ်ပါတယ်အဲ့တော့ကိုယ့်ရဲ့လောက်ကင်ဆောင်ရွက်တဲ့လုပ်ငန်းတွေမှာတိတိကျကျသတိဝရိယရှိရှိလောက်ကင်ဆောင်ရွက်ဖို့လိုအပ်ပါတယ်အဲ့တော့လူငွေရေးနဲ့ပတ်သက်ပြီးတော့အထုဂရုစိုက်ရမှာဖြစ်ပါတယ်စိတ်မရှိလက်မရှိနဲ့ကိုပြောလိုက်တဲ့စကားတခွန်းကြောင့်အကြီးပြေသနာတက်သွားနိုင်တဲ့အခြေအနေကလာမျိုးတွေဖြစ်ပါတယ်ဘယ်လူကမှလာပြီးတော့မှယင်ကြားစီလို့မရတဲ့เนาะအထုထိတ်ရောက်သွားတဲ့ပုံစံမျိုးတွေနဲ့ကြုံတွေ့ရတတ်ပါတယ်အဲ့တော့မထင်မှတ်ဖဲနဲ့ရံအတိုက်ခိုက်အနောက်ရက်တွေရှိတတ်ပါတယ်ဒီလိုပုံစံမျိုးတွေမှာမထင်မှတ်ဖဲနဲ့လေကိုယ့်ရဲ့ကျန်းမာရေးတရှောင်ရှောင်ဖြစ်တတ်ပါတယ်အောင်ကျုံးနဲ့ပတ်သက်တဲ့ယောဂါတွေလည်းဖြစ်တတ်ပါတယ်အဲ့တော့နေရာထိုင်ခင်းနဲ့ပတ်သက်ပြီးတော့ကိုယ်သွားလို့တဲ့နေရာခရီးကောင်းနေလည်းတွားရတတ်ပါတယ်ငွေချင်းအလုံးမြောက်မြောက်များများဝင်ပြီးတော့စိတ်မချမ်းသာရတဲ့ကာလတွေဖြစ်ပါတယ်ငွေရအထူးပင်လက်လာပါတွေပေါ်ပြီးတော့နှစ်ဖက်နှစ်လမ်းမှာကိုယ်လောက်ကန်ဆောင်ရွက်တဲ့လုပ်ငန်းတွေမှာတိတ်ကိုစေကနန်းရာကနန်းထောင်ကနန်းနဲ့ချီပြီးတော့ရနိုင်တဲ့လူမျိုးတွေရှိပါတယ်တို့ပေမဲ့လည်းစိတ်မချမ်းသာရပါဘူးပတ်စံရလေစိတ်ဆင်းရဲရလေဖြစ်တတ်ပါတယ်เนาะအဲ့ဒါကြောင့်မလို့ပတ်စံရမယ်ကိုယ့်ရဲ့စိတ်ချမ်းသာမှုအတွက်ကိုကိုယ့်ရဲ့စကားတခွန်းကိုလှုပ်ဆောင်တဲ့ကိစ္စတွေမှာအထုသရိယဝရိယကောင်းကောင်းနဲ့လုပ်ကန်ဆောင်ရွက်ဖို့လိုအပ်ပါတယ်သိခံနိုင်ဖို့အရေးကြီးပါတယ်ရှင်ဘာဖြစ်လို့သိမခံနိုင်မှုဆိုလို့ရှိရင်ကိုလုပ်ကန်ဆောင်ရွက်တဲ့လုပ်ငန်းတွေမှာအထိတ်ငိုတွေနဲ့အလွဲအချို့တွေနဲ့စိတ်ဆင်းရဲပြဿနာတက်ရမယ်အခြေအနေကလည်းမျိုးတွေဖြစ်ပါတယ်အဲ့ကိုရဲ့အိမ်နွေးရေးမိသားစုနဲ့ပတ်သက်ပြီးတော့အထက်အကြီးကဲလူကြီးတွေရဲ့ကျန်းမာရေးကိုအထူးဂရုစိုက်ရမယ်ကာလတွေလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါဒီတစ်ပတ်တာကာလထဲမှာမိမိရဲ့လုပ်ငန်းတွေကိုတိတိကျကျနဲ့သိခံစိတ်မွေးပြီးတော့မှလုပ်ကန်ဆောင်မဲ့လုပ်ငန်းတွေအလုံးအစင်ပြေမဲ့ကာလတွေဖြစ်ပါတယ်။အဲ့တော့အခြေအနေနဲ့ပတ်သက်ပြီးတော့နော်ကိုချစ်သူရဲ့ချုပ်ချယ်မှုလွှမ်းမိုးမှုတားမြစ်မှုတွေကိုခံစားရတဲ့အတွက်ကြောင့်မလို့စိတ်မချမ်းသာတဲ့ကာလတွေနဲ့ကြုံတွေ့ရတတ်ပါတယ်။အိမ်အောင်ရှင်နေနေနဲ့ပြောရမယ်ဆိုလို့ရှိရင်အိမ်တော်ရဲ့မှာပြဿနာအနေငယ်ရှိတတ်ပါတယ်သူတစ်ပါးရဲ့အသွေးထိုးမှုလှုံ့ဆော်မှုချင်းမငံပြောဆိုမှုကြောင့်အိမ်တော်ဘက်တစ်ယောက်နဲ့တစ်ယောက်မသိမမြတ်ဖြစ်ပြီးပြဿနာတက်စကားများကွဲမလို့ကွာမလို့ဖြစ်ရတဲ့ပုံစံမျိုးတွေအိမ်တော်ရေးမတမယာဖြစ်တဲ့ကိစ္စမျိုးတွေသူများကြောက်တွန်းလို့သူများသွေးထိုးလို့သူများကတပုတ်လွေနဲ့ပြောလို့ဟဲ့လားမထင်မှတ်ဖက်နဲ့ဆွဆွဲချင်းပြောဆိုချင်းဒါမျိုးတွေအိမ်တော်ဘက်အချင်းချင်းခိုင်ရတတ်တဲ့အခြေအနေကလည်းမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ကျမကြီးနဲ့ပတ်သက်ပြီးတော့အောင်ကျောနဲ့ပတ်သက်တဲ့ယောဂလေးနဲ့ပတ်သက်တဲ့ယောဂဥကောင်းနဲ့ပတ်သက်တဲ့ယောဂဝိရဏတွေဖြစ်တတ်ပါတယ်။တွားလျာနေရာမှာမင်းမျိုးပန်းလေးတစ်ဝင်ကိုစောင့်သွားပေးပါ။အယောင်အဖြစ်ဝစ်ဆင်တင်နေဆိုလို့ရှိရင်တော့အပြောင်များများပါတာမိုးပြောင်အောင်လေးတွေတပြေသီးမယောင်လေးတွေဝစ်ဆင်ရမှာဖြစ်ပါတယ်။မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာပေါက်ပေါက်ဆုပ်လေးတွေခုနှစ်လုံးဗုဒ္ဓမြတ်စွာဘုရားမှာလှူဒါန်းပူဇော်ပေးခြင်းအဖြစ်မိမိတို့စီမှာရှိနေတဲ့အခိုင်အငြိမ်းလေးပြောက်သွားမှာဖြစ်ပါလေလက်လာပါတွေပွင့်မှာဖြစ်ပါလေကိုယ့်အိမ်မှာချင်းစုပ်ပလုံးစုပ်တောင်းစုပ်တွေရှိရင်ဆွတ်ပြစ်လိုက်ပါအဒီနှစ်သိက်ကနေစတင်ပြီးတော့မှဟဟလာကိုယ်မှာရှိတဲ့မကောင်းတဲ့အခိုင်အငြိမ်းတွေနော်ရှုပ်ရှက်ခတ်နေတဲ့အရာတွေရှင်းမလိုက်တာကောင်းပါလေနော်အဲ့တော့ရှင်းမလိုက်ပါအဲ့တော့ချင်းစုပ်တွေချင်းပြတ်တဲ့အဝတ်ထည်အစုပ်တွေရှင်းမလိုက်ပါဒီလိုမျိုးရှင်းလိုက်တယ်ဆိုလို့ရှိရင်ကိုယ်မှာရှုပ်နေတဲ့အထုပ်ရှုပ်တွေခေါင်းထဲကနေရှင်းသွားမှာဖြစ်ပါလေနော်အဲ့တော့ရှင်းစရာရှိတာရှင်းစွန့်စရာရှိတာစွန့်လှူစရာရှိတာလှူနောက်ပြီးတော့အရေးကြီးတဲ့ကိစ္စတွေတွားကျင်နေဆိုလို့ရှိရင်ကိုနီးနားဝင်ကျင်မှာရှိတဲ့အုံးမေတပင်ကိုတွား
เนาะอုံးเมตะบิงโตฮาไปดูสิอาชิมยောက်เผ่อแยกญัณนากูญัณนาแห่อုံးตี้ใสซ้าပြီးတော့โกโลจินเนี่ยกိစ္စต่ายเดပြီးတော့ยกโซนำมิงကိုสุดท้องပြီးတော့ตั้วมาซุโลสิโกโลยาคยีปั้นไหนကိုยောက်ฉิပြီးတော့มากูပြောတဲ့စကားอ่อมเมมาဖြစ်ပါတယ်อုံးเมออ่อมยောက်လို့ရှင်ဖနက်ချုပ်ပါဇမပြောတယ်လို့ရှင်ยောက်เผ่อแยกญัณนากูญัณนาแห่อုံးตี้ซ้าပြီးတော့โกโลจินเนี่ยกိစ္စလေးတွေเจ้าหวานလေးတွေကိုต่ายเดสุดท้องตั้วมาซุโลสิโกโลจินเนี่ยเจ้าหวานလေးတွေเนี่ยปะตัดပြီးတော့အဆင်ပြေအောင်မြင်ပါဖြစ်ပါလေရှင်အဲ့တော့ဒီလိုရေရာစီမံလေးကိုပြုလုပ်တဲ့အတွက်ကြောင့်မလို့เนาะလူစရာရှိတာလှူပြီးစွန့်စရာရှိတဲ့ဟာလေးတွေစွန့်တဲ့အတွက်ကြောင့်မလို့ကို့မှာเนาะညံ့နေတဲ့အခိုက်ညံ့နေပြေပြောက်ပြီးတော့ကောင်းကျိုးလိုတာဒုက္ခနဲ့ပြေသွားမယ်ဆိုတဲ့အကြောင်းကိုဆရာမဖြေချပေးလိုက်ပါလေရှင်ဒီတစ်ပတ်တာကာလမှာတင်းလာသားသမီးတွေမထင်မှတ်ဘဲနဲ့ကောင်းသောခရီးကောင်းတွေထွက်ခွာတတ်ပါလေအိုးအိမ်နဲ့ပတ်သက်တဲ့ကိစ္စလုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စငွေကြေးနဲ့ပတ်သက်တဲ့ကိစ္စအထင်ကရအဆင်ပြေအောင်မြင်မဲ့ကာလတွေဖြစ်ပါတယ်ကိုယ့်ရဲ့အထက်အကြီးကဲတင်းငုံနေနန်းနဲ့ပါတာတင်းလာနန်းနဲ့ပါတာဒီလိုအကြီးကဲတွေကကိုယ့်ကိုကိုကြီးဆောက်ရှောက်တဲ့အတွက်ကြောင့်မလို့ကိုလန်းခရီးကိုသွားမယ်ခရီးတော်ပဲဖြစ်ဖြစ်ခရီးရှိပဲဖြစ်ဖြစ်နိုင်ငံခြားခရီးစဉ်ပဲဖြစ်ဖြစ်ကိုသွားလို့ရလန်းခရီးကိုကိုယ့်ရဲ့စိတ်ကူးစိတ်ကံကိုယ့်ရဲ့အကြံစီတိုင်းကိုဟာလာရည်ရွယ်ထားတဲ့ကိစ္စတွေကဒီတစ်ပတ်တာကာလမှာကြော်ဖြတ်သွားရမှာဖြစ်ပါတယ်စိတ်ရှိသိခံမှာအရာရာကိုစိတ်ရှိသိမခံနိုင်ဘူးဆိုလို့ရှိရင်ကိုလိုချင်တဲ့ပန်းတိုင်းကိုလိုချင်တဲ့ရည်ရွယ်ချက်နော်ကိုလူချင်းတောင်းတတဲ့အရာတွေဟာနည်းနည်းနှောင့်နှေးတတ်တယ်ပေါ့နော်အရာရာကိုကိုယ့်ရဲ့ဖြစ်မဲ့အကြောင်းအရာတွေဟာမြင်ပြင်မဲ့လည်းသိပြင်မဲ့လည်းပဲကိုယ့်ရဲ့စိတ်ရှည်လက်ရှည်လှုပ်ဆောင်မှသာလျှင်ကိုလူချင်းနဲ့ပန်းနိုင်ကိုရောက်ရှိမှဖြစ်ပါတယ်အဲ့တော့အရာရာစိတ်ရှည်သိခံပြီးတော့အလုပ်လုပ်ရမယ်ဇွဲဝရိယရှိရမယ်ပေါ့နော်ကံညာဝရိယသုံးပါးလုံးအားကောင်းမှကိုလူချင်းနဲ့ပန်းနိုင်ကိုရောက်မှဖြစ်တဲ့အတွက်တင်းလာသားသမီးတွေဟာအရာရာကိုဟာလာကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့ဆွေမျိုးသားချင်းတွေကိုယ့်ရဲ့တငယ်ချင်းအပေါင်းအသင်းတွေအားလုံးကိုစိတ်ရှည်သိခံပြီးတော့ပေါင်းသင်းမှသာလျှင်ဟာလာဒီလိုတစ်ပတ်တာကာလတွေမှာအေးချမ်းသာရမယ့်အခြေအနေကာလတွေကြိုးပြင်ရမှာဖြစ်ပါတယ်အဲ့တော့ငွေချင်းနဲ့ပတ်သက်ပြီးအလုံးအကန်ကောင်းနေပါတယ်နော်ခီးကောင်းတွေလည်းထွက်ရတတ်ပါတယ်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုတိုင်းဦးစီးဦးဆောင်လုပ်တဲ့ကိစ္စတွေအထင်ကြီးအောင်မြင်မှုအများဆုံးရရှိမယ့်ကာလတွေဖြစ်ပါတယ်နော်ရာခိုင်နှုန်းများမယ်လက်အောင်ငယ်သားတွေကလည်းကိုပြောရင်ပြောသလိုကိုတခုနဲ့စကားကိုဩဇာအာဏာတည်ပြီးတော့ကိုယ့်ရဲ့စကားတွေကိုလက်ခံနိုင်မယ့်အခြေအနေမျိုးနဲ့ကြုံတွေ့ရမှာဖြစ်ပါတယ်အနုပညာနဲ့ပတ်သက်တဲ့လူတွေเนาะအနုပညာနဲ့ပတ်သက်ပြီးတော့အကူကရည်ရွယ်ထားတာတွေကြံစီထားတာတွေရှိတယ်ဆိုလို့ရှိရင်ကိုလူချင်းနဲ့ပန်းနိုင်ရောက်ရှိမှာဖြစ်ပါတယ်စူးစမ်းမှဟဲ့လားအောင်မြင်ပါလိမ့်မယ်အဲ့တော့စိတ်လျှော့ပို့မလို့ဘူးပေါ့เนาะစိတ်မလျှော့နဲ့ပေါ့စိတ်တမကြနဲ့ပေါ့အဲ့တော့အရာရာကိုကိုကဇွဲလုံးလာဝရိယနဲ့စူးစမ်းမယ်ဆိုလို့ရှိရင်လုပ်ငန်းကိစ္စပဲဖြစ်ဖြစ်เนาะကိုလူချင်းနဲ့အကြောင်းတရားနဲ့ပတ်သက်ပြီးခုနပြောသလိုအနုပညာလုပ်ငန်းနဲ့ပတ်သက်တာပဲဖြစ်ဖြစ်အတချို့တွေသင်တန်းတက်ချင်တဲ့လူတွေသင်တန်းမတက်ရဘဲနဲ့ကြံသွားတယ်ကဲယာရုတို့ချင်းတဲ့လူတွေယာရုမတို့ပဲဂျန်သွားတယ်ဒီတပတ်တာကာလမှာကိုလိုချင်းနဲ့ယာရုတွေเนาะအေကံမုတ်ချာမလွဲမသေးရရှိဖို့အတွက်တင်းလာသားသမီးတွေစောင့်မျှော်ရမယ်ဟာချိန်တူကာလအတွင်းမှာရရှိတော့မယ့်ကာလတွေနဲ့ကြုံတွေ့လာမှာဖြစ်ပါတယ်ရှင်အဲ့တော့အခြေအနေလေးမှာတော့နည်းနည်းလေးတော့ခက်ခဲလေးတွေရှိတတ်ပါတယ်เนาะချစ်သူနဲ့အလန့်ဝတ်တွေပါတယ်เนาะချစ်သူနဲ့ကတော့ကစားနည်းနည်းအနေငယ်စကားများရတတ်ပါတယ်အိမ်အောင်ရှင်နေနေရတော့ကောင်းသောပြောင်းလဲခြင်းလေပေါ်လာမှာဖြစ်ပါတယ်เนาะကိုယ့်ရဲ့အိမ်စီးပွားနဲ့ပတ်သက်ပြီးတော့เนาะရောင်းချင်းဝယ်ချင်းကိစ္စเนาะကိုယ်ကြီးလောက်ကန်ရိုက်အခုလက်ရှိလောက်ကန်ဆောင်နေတဲ့အယောင်းဝယ်ပဲဖြစ်ဖြစ်เนาะအဲ့တော့ကိုကဝန်ထမ်းပဲဖြစ်ဖြစ်ကိုယ်ပိုင်စီးပွားရေးလုပ်ငန်းပဲဖြစ်ဖြစ်ကောင်းသောပြောင်းလဲခြင်းတွေပဲကြုံတွေ့လာရမယ့်အခြေအနေတွေရှိတတ်ပါတယ်ကျန်းမာရေးနဲ့ပတ်သက်ပြီးဥကောင်းနဲ့ပတ်သက်တဲ့ယောဂါတွေတတိထားပါเนาะယောဂါဟောင်းတွေလည်းပြန်ပြီးတော့ဖြစ်တတ်ပါတယ်တွားလျာနေရာမှာနှင်းစီပန်းအဖြူလေးတစ်ဝင်ကိုဆောင်သွားပေးရမှာဖြစ်ပါတယ်။အယောင်အပြည့်ဝတ်ချင်တယ်ဆိုလို့ရှိရင်တော့အနီရောင်မြင်းများပါတာအနက်ရောင်မြင်းများပါတာခဲရောင်လေးတွေဝတ်ဆင်ပေးရမှာဖြစ်ပါတယ်။မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာအုံးရေ၅ကွက်လူတန်းပူဇော်ပေးပါ။ဒီလိုလူတန်းပူဇော်တဲ့အတွက်ကြောင့်မလို့ကောင်းသောပြောင်းလဲခြင်းတွေနဲ့အလုတ်ကန်တွေမှာဟဲ့လားအခက်ခဲလေးတွေပြေလည်မှာဖြစ်ပါတယ်။ထက်ညက်ခွဲထက်ညက်ခဲခွနခဲမိမိတို့အိမ်သားမှာရှိတဲ့ခြံအပြင်ဘက်မှာရှိတဲ့ခွေးတွေကိုပြစ်ပေါက်ပြီးတော့အစာကျွေးပါကို့မှာရှိတဲ့အခက်ခဲချက်တဲတွေအမြန်ဆုံးပြေလည်ပါစေဆိုပြီးတော့ဒီပြစ်ပေါက်ကျွေးတဲ့အချိန်မှာဆူတောင်းပေးရမှာဖြစ်ပါတယ်အရေးကြီးတဲ့ကိစ္စတွေတွားမယ်ဆိုလို့ရှိရင်ဂန်းကော်ပင်အောက်ကိုတွားပြီးတော့အရှိတ်ဘက်အရက်မျက်နှာကိုမျက်နှာလှည့်ကိတ်မုတ်စားပြီးတော့မှကိုလိုချင်တဲ့ကြံစတဲ့ကိုယ့်ရဲ့ခရီးတွေကိုလိုချင်တဲ့အကြံလေးဆူတောင်းပြီးတော့မှဒီဂန်းကော်ပင်အောက်မှာရှိတဲ့ရေကစိုးနံမျိုးကိုတိုင်တဲ့ဆူတောင်းပြီးတော့မှตั้วหลวงอันคีကိုตั้วไปပါကိုလိုချင်းတောင်းတဲ့အရာတွေအဆင်ပြေပြည့်မြောက်အောင်မြင်ပါဖြစ်ပါလေရှင်ဒီလိုရေတရာစီမံလေးတွေကိုပြုလုပ်တဲ့အတွက်ကြောင့်မလို့
တနင်္လာသားသမီးတွေမှာရှိနေတဲ့ကံစားတာအခိုက်အညံတွေပြေပြောက်ပြီးတော့ကောင်းကျိုးလိုတာဒုက္ခနဲ့ပြေပါမယ်ဆိုတဲ့အကြောင်းကိုဆရာမဖြေကြားပေးလိုက်ပါတယ်ရှင်အခုတခါဆက်လက်တင်ဆက်ပေးမှာကတော့အင်္လာသားသမီးများအတွက်တပတ်တာဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးသွားကြပါဦးခင်ဗျာအင်္လာသားသမီးများအတွက်ဖြစ်ပါတယ်ဆက်လက်ပြီးတော့အင်္ဂါသားသမီးများအတွက်တပတ်စာကံကြမ္မာကိုတဲတော်နဲ့ဖြေကြားပေးမှာဖြစ်ပါလေရှငင်္ဂါသားသမီးများဒီတော့ပါတာကာလမှာကိုစောင့်မြော်နေတဲ့လုပ်ငန်းကိုရည်စူးထားတဲ့လုပ်ငန်းเนาะဂျင်းနဲ့ချက်တဲ့ဖြစ်နေတဲ့ကိစ္စတွေကိုအိမ်မိသားစုပဲဖြစ်ဖြစ်ကိုရဲ့လုပ်ငန်းကိစ္စပဲဖြစ်ဖြစ်เนาะပူပင်တော့ကများနေတဲ့ငွေချင်းနဲ့ပတ်သက်တာပဲဖြစ်ဖြစ်ဒီတော့ပါတာကာလမှာအဆင်ပြေမဲ့ကာလတွေဖြစ်ပါတယ်เนาะကိုသွားခြင်းနဲ့လန်ခကြီးတွေပိတ်ဆို့နေတဲ့သွားလို့မရဖြစ်နေတဲ့လန်ခကြီးတွေကမထင်မှတ်ဖဲနဲ့ကိုသွားရမယ်เนาะဖြောင်ပြူးသွားချောင်မြူတာမဲ့လန်ခရီးလေးကြုံတွေ့ရတတ်ပါလေနော်နိုင်ငံခြားခရီးစဉ်တွေဆိုလဲဒီလိုပဲကိုမသွားဘဲနဲ့သွားရမို့သွားမလို့ဖြစ်နေတဲ့ကြံ့ကြာနေတဲ့နိုင်ငံခြားသွားခြင်းနဲ့နော်ခရီးစဉ်တွေကိုဆွဲထားတဲ့လူတွေဒီဘက်ကကာလာထဲမှာကိုသွားခြင်းနဲ့နိုင်ငံခြားခရီးသွားမဲ့အခြေအနေကလာမျိုးဟာလားကြုံတွေ့ရတတ်ပါတယ်အဲ့တော့ဂျာသာပြည်သားသမီးတွေစနေသားသမီးတွေအကျိုးပြုနေပါတယ်နော်ကိုရဲ့အထက်ကြီးခဲ့တဲ့ဒီလိုလူကြီးတွေရဲ့ကုညီဆောင်မှုတွေလေရရှိတတ်ပါတယ်ငွေကြေးလေးတော့အနေငယ်ဂယုဆိုင်ပါငွေကြေးလေးနဲ့ပတ်သက်ပြီးတော့ကိုရရှိထားတဲ့ငွေတွေကြောက်ကြောက်ချင်းနော်တခိုးခိုးခံရချင်းအထားမှချင်းဒါမျိုးတွေနဲ့ပတ်သက်ပြီးတော့ကြုံတွေ့ရတတ်ပါတယ်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အာမခံတဲ့ကိစ္စပေါင်နာငှတာချီတာနှမ်းတာဒါတွေနဲ့ပတ်သက်ပြီးတော့အထုကယုဆိုင်ရမယ့်ကာလတွေဖြစ်ပါတယ်နော်အကိုကလှုပ်တဲ့ခါမှာကိုယုံကြည်ပြီးလှုပ်တဲ့လှုပ်တော့လှုပ်ပေမဲ့အကိုလှုပ်လိုက်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့နော်တိလွဲလွဲသွားတာဟာလားအကိုကကိုယ့်ရဲ့လုပ်ငန်းတွေနဲ့ပတ်သက်ဆက်နွယ်ပြီးတော့မှကိုယ့်ရဲ့လုပ်ငန်းတွေမှာလွှဲချော်သွားတာအတားမျိုးတွေပေါ့နော်အတားမျိုးတွေအဆက်အသွယ်ပြတ်တောက်သွားတာမထင်မှတ်ပဲနဲ့ဆက်သွယ်ပြတ်တောက်သွားတာဒါမျိုးတွေရှိတတ်ပါတယ်ကိုယ့်လက်မှာရှိတဲ့ကိုယ့်ရဲ့အိမ်မှာရှိတဲ့အရေးကြီးတဲ့တော့လေးတွေဂယုစိုက်ပါတော့လေးတွေကြပြောက်တတ်တာတော့အထားမှားတာလေးတွေလည်းရှိတတ်ပါတယ်စိတ်ကြောင်ခြောက်ခြားဖြစ်တတ်ပါတယ်အလုတ်ကများစီးပွားကဖြစ်တို့ပေမဲ့စိတ်ကကြောင်ခြောက်ခြားတွေဖြစ်ပြီးတော့တော့ဘာလို့လို့ဘာကင်မဲမသိကိုယ့်စိတ်ကိုဝေခွဲမရဒါမျိုးတွေဖြစ်တတ်ပါတယ်အဲ့တော့အခုရဲ့အခုဒီတပတ်တာကာလမှာတော့နိုင်ငံရဲ့ခြားခီးစဉ်ကောင်းနေတယ်လုပ်ငန်းတွေကောင်းနေတယ်စိတ်ကိုအေးအေးဆေးဆေးထားပြီးတော့မှကိုလှုပ်ချင်တဲ့ကြင်ချင်တဲ့အလုပ်ကိစ္စတွေမှာတည်တည်ချာချာလေးစိတ်ကိုနှစ်ပြီးတော့လုပ်ဖို့လိုအပ်ပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်မိတ်ဆွေတွေနဲ့လှုပ်တာပဲဖြစ်ဖြစ်အခုကိုယ်တိုင်ဟဲ့လားစူးစမ်းပြီးတော့လုပ်ကန်ဆောင်တဲ့လုပ်ငန်းပဲဖြစ်ဖြစ်အထူးသတိထားမှာတော့စိတ်အေးအေးလေးနဲ့လုပ်ရမယ့်ကာလတွေဖြစ်တဲ့အတွက်အခုရဲ့လုပ်ငန်းတွေမှာကြကြနှနှစီစနစ်ကြကြစီမံဆောင်ရွက်ပြီးတော့မှကိုလှုပ်ချင်တဲ့လုပ်ငန်းလေးတွေကိုတည်တည်ချာချာလုပ်ကင်ပေးပါလို့ဆရာမပါချင်ပါလေနော်အချင်းကြီးလေးမှာတော့အဖြတ်အပြတ်ရှိတတ်ပါတယ်သူများတကာရဲ့ဟာလားတွေးထုံးမှုကြောင့်ကြောက်တွန်းမှုကြောင့်ဒါမှမဟုတ်ကိုတွေနှစ်ယောက်ကိုတစုံတရာနဲ့ကွဲသွားအောင်ဟာလားအလှမ်းဝေးသွားအောင်ဖြတ်တတ်တဲ့လူမျိုးတွေရှိတတ်ပါတယ်အဲ့တော့ကိုချစ်သူနဲ့ပတ်သက်ပြီးတော့နော်သဘောထားမကွဲလွဲဖို့နားလည်မှုရှိဖို့ကိုကတတိလေးနဲ့ဟာလာတိခံပေးဖို့လိုအပ်ပါတယ်အိမ်အောင်ရှင်နေနေနဲ့ပြောရမယ်ဆိုလို့ရှိရင်မိမိတို့အိမ်အောင်ဘက်နဲ့ပတ်သက်တဲ့လုပ်ငန်းကိစ္စတွေမှာအထင်ကြီးပါတော့မထင်မှတ်ဘဲနဲ့လျက်ရတပြက်ပေါ့နော်အောင်မြင်သွားမယ့်အခြေအနေကာလမျိုးတွေနော်ကိုကြံစီထားတဲ့ကိစ္စတွေဖြစ်လာမှာဖြစ်ပါတယ်ကိုရဲ့အိမ်တွင်းမိသားစုနဲ့ပတ်သက်ပြီးကိုရဲ့အိမ်အောင်ရေးနဲ့ပတ်သက်ပြီးတော့ရင်ကာလကစိတ်ညစ်ခဲ့ရတဲ့ဟာတွေကယခုကာလမှာပြန်လဲပြီးတော့လမ်းတည့်ပြီးတော့မှအဆင်ပြေအောင်မြင်မယ့်ကာလမျိုးတွေဖြစ်တတ်ပါတယ်ကျမကြီးနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ချင်းနှလုံးနဲ့ပတ်သက်တာဒူးနဲ့ပတ်သက်တာခါနဲ့ပတ်သက်တာဒီလိုဝေဒနာမျိုးလေးတွေခံစားရတတ်ပါတယ်။တွားလျာနေရာမှာအုံညွနဲ့တညွကိုဆောင်းသွားပေးရမှာဖြစ်ပါတယ်။အယောင်အပြည့်ဝှစ်ဆင်ကျင်နေဆိုလို့ရှိရင်
အစိမ်းအောင်မများပါတာအနီရောင်မများပါတဲ့ဝတ်စားလေးတွေဝတ်ဆင်ပေးပါเนาะကိုကမိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာမိုဟင်္ဂဘူးသီးကျော်လေးနဲ့လူတန်းပူဇော်ပေးပါမိမိတို့နေထိုင်ရာအိမ်မှာပိတ်ဆပ်ပေါ့เนาะအထည်အဝတ်စားတွေအစုပ်ပြက်လေးတွေရှိရင်စွန့်ပစ်ပေးရမှာဖြစ်ပါတယ်เนาะအိမ်မှာပိတ်ဆပ်လေးတွေဥမာဆောင်းအစုပ်အပြက်တို့မိမိတို့ဝတ်တဲ့အဝတ်ထည်အစုပ်အပြက်တို့ဒါမျိုးတွေရှိတယ်ဆိုလို့ရှိရင်စွန့်ပစ်ပေးပါအဲ့တော့အရေးကြီးလို့ကိုကသွားမယ်လာမယ်ဟဲ့လားအရေးကြီးလို့ကိုဆူတောင်းတော့မယ်ဆိုလို့ရှိရင်ထမ်းပင်ကြီးကြီးတပင်အောက်ကိုသွားထမ်းပင်မရှိရင်လည်းဒန်းပင်ပေါ့ဒန်းကြီးပင်ခတ်ကြီးကြီးအပင်အောက်ကိုသွားဖနှက်ချောအရက်မျက်နာကအနောက်တောင်ဘက်အရက်မျက်နာကိုမျက်နှာမူပြီးတော့ဖနှက်ချုပ်ပြီးတော့ထမ်းပင်သို့မဟုတ်ဒန်းပင်မှာရှိတဲ့ရေကစိုးနာမည်ကိုရေကစိုးအာရုံပြုပြီးတော့ကိုလိုချင်တောင်းတဲ့အရာတွေဆုတောင်းမယ်ဆိုလို့ရှိရင်အရေးကြီးတဲ့ကိစ္စတွေမှာအဆင်ပြေအောင်မြင်မှာဖြစ်ပါတယ်ဟုတ်လားကိုကစားမယ်ဆိုလို့ရှိရင်တော့ထညက်ခဲလေးကိုစားပြီးတော့မှဆုတောင်းအောင်မှာဖြစ်ပါတယ်နော်လိုချင်တဲ့ဆုကိုတောင်းပါနော်ဒီရေတရားစီမံလေးတွေကိုပြုလုပ်တဲ့အတွက်ကြောင့်မလို့အင်္ဂါသားသမီးတွေမှာရှိနေတဲ့ကန်စာတာအခိုက်အညာတွေပြပြပြီးတော့ကောင်းကျိုးလူဝဒုက္ခနဲ့ပြေဝမယ်ဆိုတဲ့အကြောင်းကိုဆရာမထေချာပေးလိုက်ပါတယ်ရှင ဆက်လက်ပြီးတော့ဗုဒ္ဓဟူးသားသမီးများအတွက်တပတ်စာကံကြမ္မာကိုတဲတော်နဲ့ထေချပေးမှာဖြစ်ပါတယ်ဘုရားကဆက်လက်တည်ဆပ်ပေးမှာကတော့ဟောဒူသားမိများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာကျေးဇူးပြုလိုက်ရန်ရှယ်ယာလေးနဲ့လုပ်ပေးသွားကြပါခင်ဗျာပုဒ်ဒူသားမိများတို့ပါပုဒ်ဒူသားသမီးများဒီတပတ်တာကာလမှာအလိုမင်းစမ်းပွနေတဲ့ကာလတွေဖြစ်ပါတယ်မိကောင်းဆွေကောင်းနော်ကိုယ့်ရဲ့မရင်းဆွေရင်းလှုပ်ဖို့ခိုင်းပဲစီဝိုင်းလုပ်ငန်းရှင်တွေအတိအထင်ကရကိုယ့်ဆက်တူတွဲဖက်လုပ်ခိုင်းမဲ့ကိစ္စမျိုးဟဲ့လားဒူရူပေါင်းမဲ့တွဲပြီးတော့လုပ်မဲ့ကိစ္စမျိုးဆက်သွေးကောင်းတဲ့ငောင်းတွေရတာမျိုးတမျိုးတွေကြုံဆုံရတတ်ပါတယ်အဲ့တော့အင်္ဂါနဲ့ပတ်သက်တဲ့လူတွေစံစီစားဆေးဆက်ဆက်ပစ္စည်းစသည့်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့လုပ်ငန်းဆောင်ရွက်တဲ့လူတွေအထင်ကရအချိုးပေးမှာဖြစ်ပါတယ်ကိုယ့်ရဲ့ဆွေမျိုးသားချင်းညီကိုမောင်နှမတွေကပေးတာကမ်းတာပြုစုတာဆောက်ရှောက်တာငွေကြေးတွေကူညီတာစီးပွားရေးလုပ်ငန်းတွေမှာပါဝင်ပြီးတော့မှလှုပ်ဆောင်ပေးတာဒါမျိုးတွေနဲ့ပတ်သက်ပြီးတော့ကြုံတွေ့ရမှာဖြစ်ပါတယ်တငယ်ချင်းကောင်းတစ်ယောက်ဆုံရှုံရတတ်ပါတယ်ကိုယ့်ရဲ့ချစ်လာစွာသောတငယ်ချင်းเนาะကိုနဲ့အဆက်အသွယ်ပြတ်တောက်သွားတာဝေးသွားတာဒါမှမဟုတ်စိတ်ကတိကောက်ဖြစ်ပြီးတော့စိတ်ဆိုးတယ်လို့စိတ်ကောက်တယ်လို့เนาะအဲ့တန်စရာစိတ်ဝင်တယ်လို့ဒါမျိုးတွေနဲ့ပတ်သက်တဲ့လူတစ်ယောက်ကတော့ကိုနားကနေပြီးတော့ခွာသွားတတ်ပါတယ်เนาะအဲ့တော့ဘလူဘက်ဖြစ်ဖြစ်ကောင်းသောမိကောင်းဆွေကောင်းတွေကတော့ကိုစီကိုရောက်လာမှာဖြစ်ပါတယ်အဲ့တော့အကိုရဲ့လုပ်ငန်းတွေမှာငွေကြေးနဲ့ပတ်သက်ပြီးထူထည်ထားပါငွေကြေးနဲ့ပတ်သက်ပြီးတော့အသိစဲအဲ့ဒါလွဲမှားတာလွဲချော်တာဖြစ်တတ်ပါတယ်ငွေအပေးယူလွဲမာတာတွေဖြစ်တတ်ပါတယ်အဲ့တော့ယာရုဟုတ်လားဝန်ထမ်းတွေယာရုနဲ့ပတ်သက်ပြီးတော့ကံကောင်းတက်ပါတယ်အဲ့တော့ဝန်ထမ်းတွေယာရုနဲ့ပတ်သက်ပြီးတော့နေရာရှေ့ပြောင်းခြင်းနဲ့ပတ်သက်ပြီးတော့ဟုတ်လားဟိုကနေရာရှေ့ပြောင်းခြင်းနဲ့လူတွေအာဒီလိုမျိုးနဲ့ပတ်သက်ပြီးတော့နေရာရှေ့ပြောင်းသွားတာတွေကောင်းသောနေရာကိုရောက်တာတွေကိုစိတ်ကူးထားတာတွေကိုပြုံးနေထားတာတွေဒီဘက်တာကာလာတွေမှာအဲ့တော့တတိယကောင်းတွေကြာရမှာဖြစ်ပါတယ်အလုံးမင်းကံပွင့်စမ်းပွင့်နေတဲ့ကာလာလို့ပြောလို့ရပါတယ်အဲ့တော့အခြေအနေလေးမှာတော့ချစ်သူကိုမျှော်လင့်ဆောင်စားနေရတဲ့ကာလတွေဖြစ်ပါတယ်။ကိုယ့်ရဲ့ချစ်သူကိုဟာလားအဲ့ဒါဝေးနေတဲ့ချစ်သူတွေကိုကိုကအဝေးကနေပြီးတော့မျှော်လင့်နေတာဆောင်စားနေရတာဒါမျိုးတွေနဲ့ပတ်သက်ပြီးတော့ကြုံဆုံရတတ်ပါတယ်။အိမ်အောင်ရှင်နေနေရတော့အိမ်အောင်ဘက်နဲ့ပတ်သက်ပြီးတော့နော်ငွေကြေးနဲ့ပတ်သက်တာကျန်းမာရေးနဲ့ပတ်သက်တာဒါမျိုးတွေနော်အခြေအနေကောင်းတွေနဲ့ကြုံတွေ့ရမှာဖြစ်ပါတယ်။ရခင်ကာလကကျန်းမာရေးကြောင့်တော့၎င်းငွေကြေးကြောင့်တော့၎င်းပူပန်တော့ကဖြစ်နေတဲ့ကာလတွေကဒီတစ်ပတ်တာကာလတွေမှာမိမိအိမ်အောင်ဘက်နဲ့ပတ်သက်ပြီးတော့စိတ်အေးအေးချမ်းချမ်းနဲ့ကြုံတွေ့လာရမှာဖြစ်ပါတယ်။ကျမကြီးနဲ့ပတ်သက်ပြီးတော့ခါနဲ့ပတ်သက်တာ၊ဒူးနဲ့ပတ်သက်တာဟဲ့လား။အဲ့တော့ခါမျက်ခါနာဖြစ်တာ
နှလုံးအောင်တာနှလုံးသွေးကြောခြင်းယောဂါဒါမျိုးတွေနဲ့ပတ်သက်ပြီးတော့သတိထားပေးရမှာဖြစ်ပါတယ်။တွားလျာနေရာမှာရွက်လာညွန့်လေးတညွန့်ကိုရေမွေးစွတ်ပြီးတော့တွားပေးရမှာဖြစ်ပါတယ်။အယောင်အဖြစ်ဝတ်ဆင်ခြင်းနဲ့ဆိုလို့ရှိရင်အပြာရောင်များများပါတာအနီရောင်များပါတဲ့ဝတ်စားလေးတွေကိုဝတ်ဆင်ပေးရမှာဖြစ်ပါတယ်။မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာအုံထမင်းတပွဲလူတန်းပူဇော်ပေးရမှာဖြစ်ပါတယ်။အဲ့တော့မိမိတို့အိမ်မှာမြေနေရာเนาะမြေနေရာဘလို့မြေနေရာမျိုးတွေလဲဆိုလို့ရှိရင်အရှိမြောက်ဖက်အရက်နဲ့เนาะအနောက်မြောက်ဖက်အရက်ညနာတွေကိုမြေလေးတွေတန့်ပေးပါရှလကာရေးလေးနဲ့ရေလေးနဲ့ပတ်ဖြန်းပေးပါအဲ့လိုနေရာမျိုးတွေမှာမတိုးမတန့်အရာတွေရှိတတ်ပါတယ်ကိုယ့်အိမ်မှာမတိုးမတန့်အရာတွေရှိတယ်ဆိုလို့ရှိရင်ကိုယ့်ရဲ့မိသားစုတစုစုတပူပူဖြစ်တာတွေကိုယ့်ရဲ့စေဝါးကြီးလက်ပိတ်နေတာတွေဒါမျိုးတွေဖြစ်တတ်ပါတယ်เนาะအဲ့တော့ရမယ်ကြံတဲ့ငွေကြေးတွေထင်ငွန်နေတာအလောက်ကင်ဖြစ်မယ်ကြံပြီးထင်ငွန်နေတာဒီလိုကိစ္စမျိုးတွေနဲ့ပတ်သက်ပြီးတော့ကြံကြတတ်ပါတယ်အဲ့တော့မြေနေရာလေးကိုတန့်စင်ပေးပါအဲ့တော့အရေးကြီးတဲ့ကိစ္စတွေရှိတယ်ဆိုလို့ရှိရင်နော်ဝါပင်အောက်ကိုတွားရမှာဖြစ်ပါတယ်ဖက်နှက်ချွတ်ပြီးလို့ရှိရင်တောင်ဘက်အရက်ကိုမျက်နှာမူပြီးတော့လိမ်မော်သီးလေးစားပြီးတော့တွားရမှာဖြစ်ပါကိုလိုချင်တောင်းတာတဲ့ကိစ္စတွေကိုဒီလိုရုပ်ကစုံနာမည်ကိုတိုင်တယ်ပြီးတော့မှတွားရတယ်ဆိုလို့ရှိရင်ကိုယ့်ရဲ့အထင်ကရကိစ္စတွေပြင်းပြအောင်မြင်ပြီးတော့လိုရာခရီးပန်းတိုင်းရောက်မယ်ဆိုတဲ့အကြောင်းကိုဆရာမကဖြေချပေးလိုက်ပါတယ်ရှင်အခုတခါတင်ဆက်ပေးမှာကတော့ကြာသာပရိသတ်ရှင်များအတွက်ဟောစတဲ့ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပေးသွားကြအောင်ခင်ဗျာကျေးဇူးကြာသာပရိသတ်များဒီတစ်ပတ်တကလည်းမှာအတိုက်ခံနေများတက်ပါတယ်ကို့မြင်တဲ့လူတွေ့တဲ့လူတိုင်းကနော်အတိုက်ခံလေးတွေနဲ့နော်အရှိရနေပြီးတော့အကြောင်းရင်းခံပြီးတော့မှပြဿနာလေးတွေတက်ပြီးတော့မှအဆင်ပြေအောင်မြင်တက်ပါတယ်ဘာလို့လို့ရည်ရွယ်ထားတာတွေကြံစီထားတာတွေပြတ်တက်ပါတယ်နော်အဲ့တော့ဥတည်အင်တီနီယာတည်သူရွှေပြောင်းဝတ်တက်ပါတယ်နော်အလောက်ကအင်တစ်တွေလောက်ကန်ရတက်ပါတယ်လုပ်ငန်းဟောင်းတွေစွန့်ပစ်ပြီးတော့မှလုပ်ငန်းဟောင်းတွေရက်တံပြီးတော့မှအလောက်တွေကိုရွှေပြောင်းကူပြောင်းဝတ်တက်ပါတယ်ကိုယ့်ရဲ့အထက်အကြီးကဲတွေထံသို့ကိုကကူညီခြင်းအကူအညီတွေတောင်းခံခြင်းအဆက်အသွယ်တွေပြုလုပ်ခြင်းဒါမျိုးကိစ္စတွေနဲ့ရင်ဆိုင်ရတက်ပါတယ်နော်ဥတည်အင်တီကိုပြောင်းရွှေ့ရမယ်ဥတည်အင်တီပြောင်းမှအခြေအနေကောင်းတွေနဲ့ဂျုံတွေ့ရမယ်ကာလတွေဖြစ်ပါတယ်လုပ်ငန်းဟောင်းတွေရက်တံလုပ်ငန်းဟောင်းတွေဆက်လက်ပြီးတော့လုပ်ကိုင်လို့ရှိရင်အစိမ်းမပြေမှုတွေဖြစ်တက်ပါတယ်ငွေကြေးတွေဆုံးရှုံးတက်ပါတယ်စုဆောင်ထားတဲ့ငွေတွေလည်းကုန်တက်ပါတယ်အင်္ဂါနဲ့ဆက်ပစ္စည်းနဲ့ပတ်သက်တဲ့နော်အကြောင်းအရာတွေနဲ့ပတ်သက်ပြီးဆက်ရှုပ်ဝတ်တတ်ပါတယ်ဆက်ပစ္စည်းဝင်လာတဲ့ဆက်ပစ္စည်းကပြက်တဲ့ပစ္စည်းအဲ့ဒီဆက်ပစ္စည်းတို့ငွေကုန်ကြေးကြများဒါမျိုးတွေနဲ့ပတ်သက်ပြီးတော့စိတ်ဆင်းရဲတော့ကရောက်တဲ့ကာလမျိုးတွေဖြစ်ပါတယ်တစုထုပြောဆောင်ပြောဆိုမှုကြောင့်မိမိစိတ်ထင်တိုင်းပြောဆိုမှုကြောင့်အဲပြဿနာတက်အကြီးစကားများတက်ပါတယ်စေတနာနဲ့ပြောတဲ့စကားတွေလည်းတလွဲအမြင်စောင့်တတ်ပါတယ်နော်အဲ့ဒီလိုကိစ္စမျိုးတွေမှာအဲ့တော့ကိုကသိခံပြီးတော့မှနော်ကိုယ့်ရဲ့မိသားစုပဲဖြစ်ဖြစ်ဆွေမျိုးသားချင်းပဲဖြစ်ဖြစ်တော့မိတ်ဆွေတွေပဲဖြစ်ဖြစ်အရာရာသိက္ခာစိတ်ကလေးမွေးပြီးတော့မှအဲ့ဒါလောက်ကဆောင်ရမယ်ကိစ္စတွေမှာအစဉ်ပြေပြေလေးလောက်ကန်ရမှာဖြစ်ပါတယ်အထူးသတိထားမှာတော့အဲ့တော့ကိုပြောတဲ့စကားတွေမှာလောက်ကန်ဆောင်ရတဲ့ကိစ္စတွေမှာအေးအေးဆေးဆေးလေးနဲ့လောက်ကန်ဆောင်ရဖို့လိုအပ်ပါတယ်ရှင်အဲ့တော့အခြေအနေလေးမှာတော့ဖုံးကံမြင်မာတဲ့เนาะချစ်သူမျိုးနဲ့တွေ့ရတတ်ပါတယ်မေတ္တာတရားကြီးမားတဲ့เนาะချစ်သူမျိုးနဲ့တွေ့ရတတ်ပါတယ်အိမ်အောင်ရှင်နေနေနဲ့ကတော့မိတို့ရဲ့အိမ်အောင်ရေးကိုတစုံတစ်ယောက်ကအတိုက်ခိုက်နောက်ဆက်တည်ရှိတတ်ပါတယ်မနာလိုတဲ့လူကြောက်တွန်းတဲ့လူဒါမျိုးတွေတွေ့ရတတ်ပါတယ်เนาะအဲ့တော့ယောက်ျားအပဲဖြစ်ဖြစ်မိန်းမအပဲဖြစ်ဖြစ်တရှောင်ရှောင်နေမကောင်းဖြစ်တဲ့ပုံစံတွေရှိတတ်ပါတယ်ကိုယ့်ရဲ့အိုးအိမ်နေရာမတန်မရှင်းဖြစ်တတ်ပါတယ်တစုံတစ်ယောက်ကတိုက်ထားလို့နှောက်ထားလို့တယောက်ကဖြစ်လိုက်တယောက်ကဖြစ်လိုက်ယောက်ျားကဖြစ်လိုက်မိန်းမဖြစ်လိုက်နေမကောင်းမချမ်းမမဖြစ်တတ်ပါတယ်ဒါလေးတွေတော့ဂရုစိုက်သင်ပါတယ်အဲ့တော့ကျမ်းမာရေးအနေနဲ့ဥကောင်းနဲ့ပတ်သက်တာအထူးဂရုစိုက်ပါเนาะခါကြိုက်ခါနာဖြစ်တတ်ပါတယ်မကြခဏခေါင်းတွေမူတတ်ပါတယ်เนาะအဲ့တော့တွားလျာနေရာမှာဂန်းဝင်ညွတ်ညွတ်ကိုစောင်းသွားပေးရမှာဖြစ်ပါတယ်အဲ့တော့မိမိတို့အယောင်အဖြစ်ဝတ်ဆင်နေတယ်ဆိုလို့ရှိရင်အဖြူရောင်များပါတာအနီရောင်များပါတာကျက်သွေးရောင်လေးတွေဝတ်ဆင်လို့ရပါတယ်မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာပေါင်မုတ်ထောပတ်တုတ်ငါးချက်လူတန်းပူဇော်ပေးရမှာဖြစ်ပါတယ်အဲ့တော့မိမိတို့နေထိုင်ရာအိမ်လေးကိုတန့်စင်အောင်စားရည်လေးနဲ့ရေလေးနဲ့ရောပြီးတော့အိမ်နောက်ဖက်ဘက်ကနေအိမ်ရှိဘက်ကလေးကိုတန့်စင်ပေးပါမိမိတို့အိမ်မှာရှိနေတဲ့မတုံမတန့်တဲ့အရာလေးတွေအနောက်ရှက်ကလေးတွေကိမာစီဆိုပြီးတော့စားရည်လေးနဲ့ရေလေးနဲ့ရောပြီးတော့တန့်စင်ပေးပါအရေးကြီးတဲ့ကိစ္စတွေမှာသွားမယ်ဆိုလို့ရှိရင်ဗရောက်ပင်အောက်ကိုသွားနော်ဗရောက်ပင်အောက်ကိုသွားပြီးတော့အနောက်ဖက်အရက်ဘက်ကိုမျက်နှာမူဖနှက်ချောပန်းသီးစိတ်ကလေးစားပြီးတော့မှသွားမယ်ဆိုလို့ရှိရင်ကိုလိုချင်တဲ့ခရီးပန်းနိုင်ကိုရောက်ရှိပြီးတော့အကျံစီတွေထမြောက်အောင်မြင်မယ်ဆိုတဲ့အကြောင်းကိုဆရာမကဖြေကြားပေးလိုက်ပါတယ်ရှင်
အခုတခါဆက်လက်တင်ဆက်ပေးမှာကတော့တောက်ကြသားမိများပြတပတ်ဒါဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်ပေးသွားကြအောင်ခင်ဗျာတောက်ကြသားမိများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်လက်ပြီးတောက်ကြသားသမီးများအတွက်တပတ်စာကံကြမ္မာကိုတဲရော့နဲ့ဖြည့်ချပေးမှာဖြစ်ပါတယ်တောက်ကြသားသမီးများဒီတပတ်တကာလာထဲမှာရန်တိုက်ခိုင်နောက်ဆက်ရှိပါတယ်မနာလိုသူရန်ထောင်သူရှိပါတယ်နော်ကိုကိုလက်သီးပုံးထုတဲ့လူတွေရှိပါတယ်နော်ကိုမြင်တော့ပြုံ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 လေးနဲ့ကွယ်အားနေပြီးတော့မှလက်သီးပုံးထုတဲ့လူတွေပေါ့ဟာလားဒါမျိုးတွေနဲ့ရင်ဆိုင်ရတတ်ပါတယ်အဲ့ဒါမထင်မှတ်တဲ့လူတွေကကိုကိုနှောက်ရတာတိုက်ခိုက်တာကိုရဲ့လုပ်ငန်းတွေကိုစီးပွားပြန်အောင်လုပ်တာဟာလားငွေကုန်ချေးရငွေကုန်ချေးချာများအောင်လုပ်တာမိသားစုတွေချင်းချင်းပြဿနာတက်အောင်လုပ်တာဒါမျိုးတွေနဲ့ပတ်သက်ပြီးတော့တွေးထူတာတွေတိုက်ခိုက်တာတွေနှောက်ရတာတွေတွန်းတာတိုက်တာတွေဒါတွေနဲ့ကြုံတွေ့ရတတ်ပါတယ်နော်မထင်မှတ်ဘဲနဲ့အလိုလိုနေရင်စိတ်မကောင်းဖြစ်တာမျိုးအလိုလိုနေရင်ဟူနာနာလိုက်ဒီနေရာနာလိုက်နော်တချောင်ချောင်နော်ဖြစ်တဲ့ယောဂဝေဒနာတွေပေါ့ကြီးမားတဲ့ယောဂမဟုတ်ဘဲနဲ့တချောင်ချောင်ဖြစ်တဲ့ယောဂမျိုးတွေဖြစ်တတ်ပါတယ်နော်နာမကျန်းဖြစ်တာမျိုးတွေမကြကနာစေကန်းပြရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ကိုယ့်ရဲ့အလုပ်တွေမှာအလုပ်အစ်ရွှေ့ပြောင်းခြင်းအိုးအိမ်တွေရွှေ့ပြောင်းခြင်းဒါမျိုးတွေနဲ့ပတ်သက်ပြီးတော့ကြုံတွေ့ရတတ်ပါတယ်ကိုနဲ့မသိမမြတ်ဖြစ်နေရတော့စနေသားသမီးစနေနံနဲ့ပတ်သက်တဲ့လူများနဲ့တော့မသိမမြတ်ဖြစ်တတ်ပါတယ်သူတို့နဲ့ပတ်သက်ပြီးတော့အတိုင်ဖောက်မညီပဲနဲ့နော်စကားတွေမှာအဲ့ဒါထိခိုက်တာမျိုးတွေပြန်တွေ့တရားညှိတာမျိုးတွေကြုံတွေ့ရတတ်ပါတယ်နော်ရင်ကြားစိတ်မရတဲ့ကိစ္စမျိုးတွေနဲ့ကြုံဆုံရတတ်ပါတယ်အဲ့တော့ခကြီးတွေခကြီးတွေရောကောင်းပါတယ်လမ်းခကြီးတွေသွားမယ်ဆိုလို့ရှိရင်နော်ကိုခကြီးကောင်းတွေကြုံတွေ့ရတတ်ပါတယ်အဲ့တော့လူမှုရေးပြဿနာတွေရှင်းရတတ်ပါတယ်စာကျုပ်စာနဲ့ပတ်သက်တဲ့ကိစ္စတွေရှင်းရတတ်ပါတယ်။စာကျုပ်စာနဲ့ကြပြောက်ချင်းစာကျုပ်စာနဲ့ပတ်သက်ပြီးတော့မှပြဿနာတက်ချင်းနော်အမှုခင်းလိုပုံစံမျိုးတွေဖြစ်ပေါ်တတ်ပါတယ်။အဲဒါတွေကိုအထူးဂရုစိုက်ပြီးတော့မှကိုယ့်ကိစ္စပဲဖြစ်ဖြစ်ကိုယ့်ရဲ့ဆွေးမျိုးသားချင်းကိစ္စပဲဖြစ်ဖြစ်ကိုကနေပြီးကြားခံပြီးတော့မှဝင်ပြီးတော့ရှင်းပြရမယ်အခြေအနေကာလမျိုးတွေဖြစ်တဲ့အတွက်ကြောင့်မလို့နည်းနည်းတော့စိတ်ကတိကောက်ဖြစ်မဲ့ကာလလေးတွေနဲ့ကြုံဆုံရတတ်ပါတယ်။အခြေအနေလေးမှာတော့နော်မရှင်းမရှားကိစ္စလေးတွေနဲ့ပြဿနာတက်ရတတ်ပါတယ်နော်။နံပါတ်ကြီးထမင်းငတ်ဆိုသလိုပဲအတူပါပဲလာတော့မလို့လို့မင်္ဂလာပဲဆောင်းတော့မလို့လို့ပဲချက်ချင်းပဲစစ်ဆက်တော့မလို့လို့နဲ့မထင်မှတ်ဖက်နဲ့အဆက်အသွယ်တွေလည်းပြတ်တောက်သွားလို့စိတ်ဆင်းရဲတဲ့ကာလမျိုးတွေနဲ့ကြုံဆုံရတတ်ပါတယ်နော်အဲ့တော့အိမ်တော်ရှင်နေအနေနဲ့ကတော့အိမ်တော်ရဲ့ဒုက္ခနဲ့ကြုံဆုံရတတ်ပါတယ်နော်အဲ့တော့ရံဖြစ်လိုက်ညပြန်တဲ့လိုက်ပေါ့နော်ဟာအဲ့လိုမျိုးတွေပုံစံမျိုးတွေနဲ့ကြုံတွေ့ရတတ်ပါတယ်ကြီးမားတဲ့ပြဿနာမျိုးတွေတော့မရှိနိုင်ပါဘူးနော်အဲ့တော့ယောဂဝိရဏနဲ့ပတ်သက်ပြီးပြောမယ်ဆိုလို့ရှိရင်အသက်ရှူကျက်တဲ့ယောဂနော်စီဂျိုတို့တွေးတူဒါမျိုးလေးတွေယောဂဝိညာဉ်ဟောင်းနေရနော်ကိုယ့်ရဲ့လက္ခဏာတွေပြလာတတ်တယ်အဲ့တော့အချိန်မီစေကုသမှုလိုအပ်ပါတယ်အချိန်မီစေကုသမှုမလိုအပ်ဘူးဆိုလို့ရှိရင်စိတ်ဝင်စိတ်ကံတွေရောက်တတ်ပါတယ်ကိုယ့်ရဲ့ယောဂဝိညာဉ်ကိုချက်ချင်းလငယ်ချက်ချင်းကုသမှသာလျင်ကိုယ့်ရဲ့ယောဂဟာချက်ချင်းတက်တာကြောက်ကင်းမှာဖြစ်ပါတယ်တွားနေရနေရာမှာဂန်းကွန်ညုံလေးတစ်ညုံကိုစောင့်သွားပေးရမှာဖြစ်ပါတယ်အယောင်အဖြစ်ဝှက်ချင်တယ်ဆိုလို့ရှိရင်ရောရှက်နေတဲ့အယောင်လေးတွေဝှက်ဆင်ပေးရမှာဖြစ်ပါတယ်အဲ့တော့မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာပန်းသီးငါးလုံးလှူပေးပါနော်ပန်းသီးလေးတွေငါးလုံးဗုဒ္ဓမြတ်စွာဘုရားမှာလှူပေးပါအဲ့တော့အညံ့နေခင်းစင်ဖို့အတွက်ဆိုလို့ရှိရင်မိမိတို့ရဲ့အိမ်ရဲ့အိမ်ခေါင်းမိုးရဲ့အမိုးတွေမှာရှုပ်ရှက်ခတ်နေတဲ့အရာတွေရှင်းပေးပါမိမိတို့အိမ်ခေါင်းမိုးပေါ်မှာအထွေပစ္စည်းတွေတင်ထားတာတို့အဲ့ဟိုအမိုးကြီးကပေါက်နေတာတို့အမိုးကြီးကိုပေါက်ပြီးတော့မှဟဲ့လားကိုကမအားလို့မအပေါကြီးကိုမဖားနိုင်တာပဲဖြစ်ဖြစ်ရှုပ်ရှက်ခတ်နေတဲ့အရာတွေကိုမရှင်းနိုင်တာပဲဖြစ်ဖြစ်အဒီတစ်ပတ်တာကာလမှာကိုယ့်ရဲ့အိမ်ရဲ့အထက်ကအမိုးတွေမှာရှုပ်ရှက်ခတ်နေတဲ့အရာတွေကိုရှင်းလိုက်မယ်ဆိုလို့ရှိရင်ကိုယ့်အိမ်ကတန့်စင်သွားမှာဖြစ်ပါတယ်နော်အရေးကြီးတဲ့ကိစ္စတွေမှာကိုကတွားကျင်ပြီဆိုလို့ရှိရင်ဘန္တာပင်အောက်ဘန္တာပင်ခတ်ကြီးကြီးအောက်ကိုတွားလိုက်ပါတွားပြီလို့ရှိရင်အနောက်ဘက်အရက်မျက်နှာကိုဖက်နှက်ချွတ်ပြီးတော့မျက်နှာမူပါရုပ်ကစုံနမိတ်ကိုမြေတားဖို့ပါကျမ်းမာပါသည်ချမ်းသာပါသည်ဟဟလားပောင်မုံကလေးနည်းနည်းစားပြီးတော့မှကိုလိုချင်တဲ့ခရီးပန်းနိုင်ကိုလိုချင်တဲ့ကိစ္စလေးကိုဆူတောင်းပြီးတော့မှသွားမယ်ဆိုလို့ရှိရင်မိမိတို့စီမှာဟာရေးချင်းနေတဲ့ကိစ္စရဲ့ဒီအဆင်ပြေအောင်မြင်မယ်ဆိုတဲ့အကြောင်းကိုဆရာမပြချပေးပါရနော်အခုတခါတင်ဆက်ပြီးမှာကတော့စနေသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးတော့ဆက်လက်နားဆင်ပေးသွားကြပါအောင်နော် Like and Share လေးလည်းလုပ်သွားပေးကြပါဆက်လက်ပြီးတော့စနေသားသမီးများတပတ်စာကံကြမ္မာကိုတဲရော့နဲ့ဖြည့်ချပေးမှာဖြစ်ပါတယ်ရှင်
စနစ်သားသမီးများဒီတစ်ပတ်ကာလမှာကိုယ့်ရဲ့လုပ်ငန်းတွေအထုတ်ထိပ်ရောက်မဲ့ကာလတွေဖြစ်ပါတယ်နော်ကိုယ့်ရဲ့လုပ်ငန်းအသစ်တွေလှုပ်ဆောင်ခြင်းကိုယ့်ရဲ့မိန်းဟောင်းဆွေဟောင်းတွေပြန်တွေ့ခြင်းနော်တငယ်ချင်းအဟောင်းတွေရောအသစ်တွေရောအဲဒီခုကာလမှာအကိုစီကိုဟာလာတွဲဖက်လောက်ကန်ဆောင်မဲ့ပန်ဖို့ကူညီမဲ့နော်လူစုတွေရောက်လာပြီးတော့မှကိုယ့်ရဲ့လုပ်ငန်းတွေဟာအထင်ကရအဆင်ပြေအောင်မြင်မဲ့ကာလတွေဖြစ်ပါတယ်နော်အဲ့တော့ခရီးကောင်းတွေတွားတတ်တတ်ပါတယ်နော်ခရီးတွေတွားရင်လည်းလက်လာပါတယ်ပွင့်တက်ပါတယ်အဲ့တော့ဗိုလ်တော်သားသမီးတွေတောက်ကြသားသမီးတွေကိုအချိုးပြုမဲ့ကာလတွေဖြစ်ပါတယ်ဟာလာမိကောင်းဆွေကောင်းတွေရဲ့ကူညီဆောင်မမှုကြောင့်ကိုယ့်ရဲ့လုပ်ငန်းတွေဟာအထင်ကရဟာလာဝိဇ္ဇာမတကယ်တို့ဟာလာကို့လုပ်ငန်းတွေမှာအောင်မြင်မှုပန်းတိုင်တွေရောက်ရှိမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့အိမ်မှာဟာလာအိမ်တွင်းကိုယ့်ရဲ့အိမ်အတွင်းထဲမှာရှိတဲ့အရာလေးတွေကိုတန်ဆင်ပေးပါအိမ်နေမြေတွေမတိုးမတန့်ဖြစ်တဲ့တယ်ဟာလာအခုရေလုပ်ငန်းတွေကောင်းပြီးတော့ကိုယ့်ရဲ့ကျန်းမာရေးလေးတွေအနေငယ်ညံ့တဲ့အတွက်ပြောင်မလို့ကိုယ့်ရဲ့အိမ်တွင်းထဲမှာစားရေးလေးနဲ့ရေလေးနဲ့မကြကနအိမ်နောက်ဘေးဘက်ကနေအရှိဘက်ကိုပတ်ဖြန်းပေးပါဒါဆိုလို့ရှိရင်လက်လာပါတွေပွင့်ပြီးတော့ကိုလိုချင်းတောင်းထားတဲ့လုပ်ငန်းစီးပွားတွေကိုလိုချင်းနဲ့ငွေကြေးတွေပြန်လဲအဆင်ပြေလာမယ့်ကာလတွေနဲ့ကြုံတွေ့ရမှာဖြစ်ပါတယ်အခြေအနေလေးမှာတော့နော်စမ်းပွင့်နေပါတယ်ဟာလာအကူနဲ့ဆက်သွယ်ပြတ်တောက်နေတဲ့ခြေသူကြီးစားကလည်းကိုယ့်စီကိုပြန်လဲပြီးတော့မှဆက်သွယ်လာပြီးတော့မှအဆင်ပြေမဲ့ကာလမျိုးတွေနဲ့ကြုံဆုံးရတတ်ပါတယ်အဲ့တော့အိမ်နောင်ကြီးလေးမှာတော့နော်ကိုယ့်ရဲ့အိမ်နောင်ဘက်နဲ့ခရီးတွေသွားချင်းနော်လုပ်ငန်းစီးပွားတွေမှာထပ်တိုးပြီးတော့မှတိုးချဲ့လောက်ကိုင်းဆောင်ရွက်တဲ့ကိစ္စမျိုးတွေပေါ်ချင်းနော်အိမ်တွင်းမိသားစုတွေလည်းစိတ်ချမ်းသာစရာကောင်းတဲ့သတင်းကောင်းတွေကြားရချင်းဟာလာအကျိုးပြုမဲ့ကိစ္စရက်တွေဒီတစ်ပတ်ကာလထဲမှာစတင်ပြီးတော့လောက်ကောင်းရမယ့်အကောင့်ထဲပို့ရမယ့်အခြေအနေကာလမျိုးတွေ ਨੇ ကြုံတွေ့ရတတ်ပါတယ်အဲ့တော့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဘိုင်းအောင်ပိုင်နာရှိတတ်ပါတယ်နော်နေထိုးလျောင်ရှိတတ်ပါတယ်အဲ့တော့အစာမကြေတဲ့ယောဂဝေဒနာလေးတွေရှိတတ်ပါတယ်အဲ့တော့တွားလျံနေရာမှာအုံညုံနဲ့တညုံကိုစောင်းသွားပေးပါအယောင်အားဖြင့်ဝတ်ဆင်ခြင်းနဲ့ဆိုလို့ရှိရင်တော့အပြန်အမဲပါတာအနည်းအောင်များများပါတဲ့ဝတ်စားလေးတွေကိုဝတ်ဆင်ပေးရမှာဖြစ်ပါတယ်အဲ့တော့မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာရွက်လာညုံလေးရှစ်ညုံကိုလူတန်းပူဇော်ပေးရမှာဖြစ်ပါတယ်ရှင်အရေးကြီးတဲ့ကိစ္စတွေတွားခြင်းနဲ့ဆိုလို့ရှိရင်ခရီးပင်အောက်ကိုဝင်လိုက်ပါဖက်နှက်ချွတ်ပါအရှိတ်အရမျက်နှာကိုလှည့်ပါအဲ့တော့ဘာစားရမလဲဆိုလို့ရှိရင်ကိတ်မုံလေးကိုစားသွားပါကိတ်မုံလေးကိုစားပြီးတော့မှကိုလိုချင်တဲ့အကြောင်းအရာလေးကိုဆူတောင်းပြီးတော့မှရုပ်ကစုံနာမည်ကိုကျမ်းမာချမ်းသာပါစေလို့ပြောပြီးတော့မှကိုလိုချင်တဲ့စုကိုတောင်းပြီးတော့တွားရင်ကိုရဲ့အရေးကြီးတဲ့ကိစ္စရပ်တွေမှာအဆင်ပြေပြင်းပြောင်းအောင်မြင်မှာဖြစ်ပါလေရှင်အဲ့တော့ဒီလိုရေရာစီမံလေးတွေပြုလုပ်တဲ့အတွက်ကြောင့်မလို့စနေသားသမီးတွေအားလုံးကောင်းကျိုးလိုအပ်ဒုက္ခနဲ့ပြေဝကြပါစေလို့ဆရာမဆုမကောင်းတောင်းပေးလိုက်ပါလေရှင်ဟုတ်ကဲ့မင်းမင်းကောင်းမင်္ဂလာပါနှင်းလွယ်ကောင်းမင်္ဂလာပါဇော်လက်ကောင်းမင်္ဂလာပါချစ်စုကောင်းမင်္ဂလာပါဆန်းဆန်းဦးကောင်းမင်္ဂလာပါဟုတ်ကဲ့ပါရှင်အခုတပတ်တာကာလအတွက်ဗမင်းသိခိုင်းရေရာတွေမူကောင်းရင်ရေတရားအဆောင်လေးဟဲ့လားဆက်မပြောပြပြီးသွားပါပြီဒီတစ်ပတ်တာကာလမှာ28ရက်12လ2022ကနေပြီးတော့ခုလာမဲ့နှစ်သစ်ကိုပြောင်းမဲ့2023တလပိုင်း2ရက်နေ့ထိဆက်မဟောထားပါလေအရေးကြီးတဲ့အကြောင်းအရာတွေလှူဝမဲ့စွန့်ဝမဲ့ရေတရားကောင်းတွေဆက်မပေးထားပါလေအဲ့တော့ကျမရဲ့မိတ်ဆွေတွေဟာဆက်မပြောတဲ့ဒီရေတရားလေးတွေကိုလိုက်ရယ်ရှယ်လေးလှုပ်ထားပြီးတော့မှအဲ့တော့ကိုပြီးတဲ့အခါမှာပေါ့နော်ပြန်ပြီးတော့မှကိုယ့်ရဲ့ရေရာလေးတွေကောင်းလို့ရေရာလေးတွေဆက်မှတ်ပြောတာလေးတွေကိုတေချာလုပ်ပါတေချာလေးဂယူးဒီဇိုင်းနဲ့ဘုရားမှာလှူတာတွေစွန့်တာတွေစွန့်စရာရှိတာစွန့်တာတွေအရေးကြီးတဲ့အကြောင်းအရာတွေအတွက်အပင်တွေမှာရုပ်ကစုံနာမည်ကိုမြစ်တာပို့ဆူတောင်းပြီးတော့လှုပ်ဆောင်ရတဲ့ကိစ္စတွေကိုဒီလိုပြုလုပ်တဲ့အတွက်ကြောင့်မလို့ကျမရဲ့မိတ်ဆွေတွေအားလုံးအခုလာမယ့်2023နှစ်တည်းမှာလိုရာခရီးပန်းနိုင်ရောက်ပြီးတော့မှစိတ်ချမ်းသာကိုကျမ်းမာစွာဖြင့်မိသားစုတွေအေးချမ်းသာရပြီးတော့ပျော်ရွှင်သောဘဝခရီးလေးကိုရှောက်လန်းနိုင်ကြပါစေလို့ဆရာမကဆုမွန်ကောင်းတောင်းရင်အားလုံးသောမိတ်ဆွေများကောင်းချီးလိုအပ်ဒုက္ခနဲ့ပြေဝကြပါစေလို့ဆရာမကဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်